ကျိုးတို့လူငယ်တွေကတွေးကြလိုက်မယ်ဘယ်လိုလဲဆိုတော့ကိုနေတဲ့ပတ်ဝန်းကျင်အတိုင်းပဲလိုက်ပြီးတော့ပြုံးလေးတယ်ဖြစ်တယ်ဆိုပြီးတော့လေပြောကြတယ်ပေါ့နော်ကိုနေတဲ့ပတ်ဝန်းကျင်ဆိုတာဘာလဲဆိုတော့အဓိကတော့ဒီနေ့ခေတ်မှာလူတော်တော်များများကဒါပတ်ဝန်းကျင်ဆိုတာတော့ကောင်းတဲ့ပတ်ဝန်းကျင်ရှိတယ်မကောင်းတဲ့ပတ်ဝန်းကျင်ရှိတယ်ပထမဆုံးကတော့ကျွန်တော်တို့ကကိုနေတဲ့ပတ်ဝန်းကျင်တစ်ခုမှာကိုဖြစ်ချင်တဲ့အရာကိုတီးဖို့လိုတယ်ကိုဖြစ်ချင်တဲ့အရာရဲ့ကိုယ့်ရဲ့ဘဝကိုတီးဖို့လိုတယ်ကိုယ့်ရဲ့ရည်မှန်းချက်ကိုတီးဖို့လိုတယ်ဒါမှသာဒီနေ့ဥပမာကျွန်တော်တို့ကဒီကိုအရက်သမားနဲ့ပေါင်းတယ်ဆိုရင်ဒီသူကအရက်တောက်တယ်ဒါပေမဲ့ကိုကိုလေးခေါ်ချင်ခေါ်မှာပဲเนาะဖေးရိုက်တဲ့သူနဲ့ပေါင်းရင်လေဖေးရိုက်ဖို့ခေါ်ရင်ခေါ်မှာပဲတခြားလောင်ကစားတခြားသောဒီမကောင်းတဲ့အရာတွေလေးခေါ်ရင်ခေါ်မှာပဲဒါပေမဲ့အဲ့လိုမျိုးခေါ်တဲ့အခါမှာတချို့သောမိတ်ဆွေတွေကတချို့သောသူငယ်ချင်းတွေကဆိုရင်သူလောက်တဲ့အတိုင်းပဲကိုလောက်တယ်ဘာကြောင့်လဲဆိုတော့သူနဲ့အဲ့လိုမျိုးမလုပ်ဘူးဆိုရင်သူနဲ့ကိုနဲ့အဲ့လိုမျိုးရင်းရင်းနှီးနှီးမရှိဘူးပေါ့နော်ရင်းနှီးရှင်လို့အဲ့လိုမျိုးလေးလောက်ရင်နဲ့ပဲအဲ့လိုပြည့်တည်သွားတဲ့လူငယ်တွေတပုံကြီးပါပဲဒါပေမဲ့ကျွန်တော်တို့အဲ့ဒီထဲကသူတော့မပါပါဘူးဘာကြောင့်လဲဆိုရင်ကျွန်တော်လူပေါင်းစုံနေပေါင်းတယ်ဒီနေ့ပြောရမယ်ဆိုရင်တော့ဒါလူပေါင်းစုံဆိုတာကတော့ဒါမကောင်းတဲ့လူဆိုတာကတော့ဒီလိုမျိုးပေါ့နော်အရက်တောက်တဲ့လူတွေနဲ့ပေါင်းတယ်ပြီးရင်ဘိန်းရှူတဲ့လူတွေတခြားလောင်ကစားလုပ်တဲ့လူတွေအဲ့လိုမျိုးသူတွေနဲ့အများကြီးနဲ့ကျွန်တော်ကြုံတွေ့ရတယ်အဲ့တော့ကျွန်တော်ကတော့သူတို့တွေကိုကိုလာပြီးတော့ပြောတဲ့အခါမှာကျွန်တော်ရဲ့ရည်မှန်းချက်ကျွန်တော်ဖြစ်ချင်တဲ့ဒေသချင်တဲ့ဘဝသူတို့နဲ့မတူဘူးဆိုရင်ကျွန်တော်အများကြီးသူတို့နဲ့တွားပြီးတော့တကားတော့ပြောမယ်အများကြီးတွားပြီးတော့ဒီဘောနော်ဒါအချင်းပေးပြီးတော့မပေါင်းတော့ဘူးအဲ့လိုမျိုးလေးရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဘဝမှာဒီနေ့ကိုဖြစ်ချင်တဲ့ຢာကိုမတီးထားဘူးဆိုရင်တော့လူတယောက်ကပစ္စည်းဖို့အတွက်အရင်လွေပါတယ်အဲ့တော့မိတ်ဆွေတို့ကိုဘဝကိုတီးအောင်လုပ်ပါပြီးကိုယ့်ရဲ့ရည်မှန်းချက်ကိုအကောင်းဆုံးတီးအောင်ပေါ့နော်ကိုယ့်ရဲ့ရည်မှန်းချက်အတိုင်းပဲလိုက်ပြီးတော့ကြိုးစားပါဒီနေ့ကိုဘဝကိုပဲတိုးတက်အောင်လုပ်ပြီးလုပ်လို့ရတယ်ပေါ့နော်ဘယ်သူမှလာပြီးတော့ကိုယ့်ရဲ့ဘဝကိုတိုးတက်အောင်လုပ်ပြီးလို့မရပါဘူးဒါကတော့အကျင့်ပေးတာပေါ့နော်ကျွန်တော်ဆရာကြီးတော့မဟုတ်ပါဘူးအားလုံးဒီဗီဒီယိုလေးကိုကြည့်ရှုတဲ့မိတ်ဆွေတွေလေးထပ်ပြီးတော့ဒီဗီဒီယိုလေးကိုခြေပေးဖို့အတွက်